Mars News Channel ကို subscribe လုပ်ထားတော့ subscriber များအားလုံးပဲမင်္ဂလာပါ။ရုပ်ရှင်ဟာတာတရုပ်ဆောင်လူရှင်တော်ပို့ဖြူရဲ့နောက်ဆုံးခရီးကိုတော့ယနေ့မှပြုလုပ်ခဲ့ပါတယ်။မြောက်ကလာရှိမွေးမှာသဗ္ဗနာခန္ဓာကိုပြုလုပ်ခဲ့တာပဲဖြစ်ပါတယ်။သဗ္ဗနာခန္ဓာကိုတော့ခါတာတေယုဆောင်ဖြစ်ကြတဲ့သာကနာအရှိုင်းနှပြောကျော်လေမိုးနဲ့ဒရိတာမောင်တီတို့တယောက်ခဲ့ကြပါတယ်